2015မှာလဲဒီပြည်သူပြည်သားတွေအားလုံးပေါ့ပြည်သူသားတွေအားလုံးကဝေးကြမ်းမှချင်းမှာစိတ်ချမ်းသာခြင်းနဲ့ပြည့်စုံဖို့အနေနဲ့အကနေနဲ့ဆူတောင်းတော့ပေါ့နော်ဒီကူကတော့စီးပွားရေးပေါ့စီးပွားရေးကဏ္ဍကောင်းမှာပဲတိုင်းပြည်ကတိုးတက်လာမှာဖြစ်တာဟုတ်တော့တိုင်းပြည်စီးပွားရေးတိုးတက်ဖွံ့ဖြိုးလို့ဖြစ်ပါစေလို့တော့ဆူတောင်းတော့ပေါ့နောက်တစ်ခုကလည်း2015မှာပဲဒီကော်ပိုရေးရှိနေတော့နောက်တက်လည်းမဲ့ဆိုတော့သစ်ပေါ့ဆိုတော့ဒီအပြည်သူများအတွက်ဘယ်လောက်တိုင်းတာဒီလုံနိုင်မလဲပုံမလို့စွမ်းနိုင်တဲ့အင်အားတွေရှိပါစေလို့ဆုတောင်းပါတယ်2015နှစ်တော့ပါနော်2014နှစ်ထဲမှာတော့ဘန်လောကနဲ့ပြောရင်တော့ဒီဟိုအရပေါ့ဝန်ဆောင်မှုတွေပေါ့ဘန်ဝန်ဆောင်မှုတွေအသစ်လေးတွေတိုးတက်လာတွေ့ရတော့ပေါ့နော်ဘာဖြစ်လို့ဆိုတော့အရင်တော့ဒီဝန်ဆောင်မှုတွေအသိမရှိသေးဘူးဥပမာဘူပန်ရဲ့ကွန်မြူချက်နဲ့အကုန်လောက်လာတဲ့အတွက်ဘူပန်လည်းသူစီမင်းစီကံတွေပြောင်းလဲမှုတွေရှိလာတာရှိတယ်။နောက်လုပ်ငန်းသစ်တွေတည်းသူခွင့်ပြုထားတာရှိတယ်။အဲဒါကြောင့်မို့ဒီ2014နှစ်မှာလည်း product တော်တော်များများကိုဗန်နေရလုံနိုင်ကြတာပေါ့နော်။နောက်တစ်ခုကတော့နောက်ဆုံးကတော့ဒီ2014ထဲမှာပဲဒီနိုင်ငံဘန်တွေပေါ့ဘန်တွေကိုဘန်ဝဲဖုန်းကို license တွေသူတို့ပေးလိုက်ကြတယ်။ဆိုလို့ရှိရင်နောက်တစ်ထပ်မှာပဲဒီဘန်တွေကပေါ်လာတော့မှာအဲ့တော့ပေါ်လာလို့ရှိရင်နိုင်ငံဘန်တွေရဲ့အတွေ့အကြုံတွေဒီနိုင်ငံဘန်တွေကလည်းနိုင်ငံတကာမှာတော်လေးနာမည်ကြီးတဲ့ဘန်တွေဖြစ်နေတော့သူတို့ကအတွေ့အကြုံတွေအများကြီးရှိတော့ပေါ့အဲ့တော့ဒီဘန်တွေဝင်လာခြင်းအဖြစ်တဲ့ကျွန်တော်တို့နိုင်ငံသားဘန်တွေပေါ့ဒီဘန်တွေမှာအကျိုးတရားမှုရှိလာမှာတော့သူတို့နဲ့ပူတွဲဆောင်ရွက်ကိစ္စတွေကြားတယ်ကိုမသိတဲ့ဘာလို့မှဆိုင်ရာတွေကိုဟိုကပို့ပြီးတော့ knowledge တွေရလာမှာပေါ့နော်တစ်ဖက်ကလည်းကျွန်တော်တို့ကလာရောက်ပြီးတော့ဖွင့်လှစ်တွေ့တယ်ကကျူဆိုပါတယ်ဒီမျိုးသားဗန်နေနဲ့ကျူဆိုပါတယ်ဒါတစ်ချိန်ကြီးရဲ့ဟိုကဒီနိုင်ငံဗန်နေရှိပြီးသားတွေပါအကြောင်းမျိုးကြောင့်သူတို့50လောက်မနက်ဝေးကွာသွားတော့ပေါ့နော်ဒီကတော့အခုတော့ပြန်လာပြီဆိုလို့ရှိရင်သူတို့ရဲ့အတွေ့အကြုံတွေပေါ်မှာကျွန်တော်အခြေခံပြီးကျွန်တော်တို့လည်းဘာလို့ကဖို့ပြီးတော့ဆက်လုပ်ရမယ်နေတာဖြစ်ပါတယ်အဲ့တော့အဓိကဟိုတွေ့ရမယ်အခက်ခဲရတော့ဒီဝန်ထမ်းကိစ္စပေါ့ဝန်ထမ်းကိစ္စမှာကျွမ်းကျင်တဲ့အထူးသဖြင့်နိုင်ငံကဘာလို့မှာကျွမ်းကျင်တဲ့ဘာဝန်ထမ်းအားနေသေးတယ်အဲကျွန်တော်တို့တန်းနိုင်ဆုံးဒီနေ့နေပေးပါလိမ့်ပြီးတော့နိုင်ငံခြားစစ်လို့အဲ့လိုဟာမျိုးလုပ်ကြတော့ရှိတယ်သို့တော်လည်းနိုင်ငံနဲ့တကယ်လုပ်ကြမယ်ဆိုရင်တော့ကျွမ်းကျင်တဲ့ဒီဝန်ထမ်းတွေအများကြီးလိုလာလိမ့်မယ်ဒီကြားမှာအခုနိုင်ငံခြားဗန်တွေနောက်ဖွင့်တဲ့ခါကျသူတို့လည်း local staff တွေလိုမှာပဲတို့တော့ဆိုတော့ချိုရီယာမျိုးဟိုတော့ဝန်ထမ်းတွေကိုစီယုံတာတော့တည်ရတယ်ဒါပေမဲ့ဒီကြတော့မသိဘူးပေါ့လေဒါသစင်စကားပဲကြားတာပေါ့အဲ့တော့အဲ့လိုဟာမျိုးဖြစ်နေရှိရင်တော့ဒီ local ဘာနေမှရှိတဲ့ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေပေါ့ပုဂ္ဂိုလ်တွေကတစ်ဖက်နိုင်ငံဗန်တွေကိုကူသွားနိုင်တဲ့အနေအထားရှိတယ်ပေါ့ဒါကတော့ကျွန်တော်တို့ရဲ့တွေ့လာမယ်ခက်ကလေးတစ်ခုပေါ့နော်အဲ့တော့လက်စာပိုင်းကိုကွာခြားမှုရှိတဲ့အတွက်ဒါရွှေ့ပြောင်းတာတော့တဘာဝပဲပေါ့နော်သို့တော်လည်းကျွန်တော်တို့ကနှစ်ပေါ်များစွာ train လုပ်လာတဲ့ဝန်ထမ်းတွေရှိသွားတဲ့အခါမှာကျန်ခဲ့တဲ့ဗန်တွေမှာတော့ခဏတစ်ဖြုတ်တော့ဒုက္ခရောက်ကြမှာပေါ့အဲ့တော့အားလုံးခြုံကြည့်မယ်ဆိုရင်တော့2014ခုနှစ်တည်းမှာတော့ဘန်လောကမှာအပြောင်းလဲတွေအများကြီးဖြစ်ခဲ့တော့ပေါ့နော် new products တွေအများကြီးဝင်ခဲ့တယ်နောက်ပြီးတော့လည်းဒီနိုင်ငံဘန်တွေဝင်လာတယ်2015ခုနှစ်ကျမှအကနေနဲ့တော့အကောင်းမြင်တာပဲရှိတယ်ဒီပုံမှုပြီးတော့ဒါပေမဲ့ဒီဘန်လုပ်ငန်းကြီးကပုံလာလို့ထင်တယ်ဟောဆိုတော့နိုင်ငံတကာဘန်တွေလည်းဝင်လာပြီးသူတို့နဲ့ပူးပေါင်းပြီးတော့လုပ်ရမယ့်ဘန်တွေလည်းရှိတယ်ဒါကကြတော့အတွေ့အကြုံဖလှယ်တဲ့အခါမှာဒီကမသိခဲ့တဲ့ဘန်လုံးကအနေထားတွေကိုသိလာတဲ့အနေထားရှိတယ်ဝန်ထမ်းတွေလည်းဆိုပဲဟိုကျွမ်းကျင်မှုတွေပိုအဆင့်မြင့်လာဖို့ပဲရှိတယ်အခုညီယူတော့ဒါလောက်ရမယ်အနေထားရှိတဲ့အတွက်ငါတို့မတွေ့ဘူးရဲ့နောက်
ဝန်ဆောင်မှုတွေလည်းပေါ်လာလိမ့်မလို့ထင်ပါတယ်အဲ့တော့မကြသေးခင်ကပဲဘူပန်နေပြီးတော့ဒါ bill ပေါ့ဒီနိုင်ငံတော်ရောက်မဲ့ bill ကိုဟောရှင်လုပ်ဖို့ကိစ္စစလုပ်နေပါပြီဒါလည်းထူးခြားတဲ့14ခုနှစ်မှာဒါထူးခြားတဲ့ဟိုပေါ့ဖြစ်ပျက်လေးတစ်ခုပေါ့နော်ဒါညမကုံလေးမှာဘူပန်နေပြီးတော့ဒီဟာကိုသူဆက်လုပ်တော့မှာပေါ့နော်အဲ့တော့ဒီနောက်နှစ်တည်းမှာစမှာပေါ့နော်နောက်နှစ်ထဲမှာစလုပ်မယ်အခုစီစဉ်လေးဆွဲစားပြီးတော့ညှိနှိုင်းတဲ့အတွက်နောက်ဆက်ကုန်းမှာတော့ထူးခြားမှုတွေအများကြီးပေါ်လာလိမ့်မယ်ကတော့ယုံကြည်တယ်နောက်ထပ်လည်းဘာနေတိုးလာနိုင်တဲ့အနေအထားရှိသေးတာပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီငွေကြေးထဲမှာနောက် stock market ကလည်းပေါ်လာမှာပေါ့ဆိုတော့ငွေကြေးကဏ္ဍကြီးကဖွံ့ဖြိုးလာမယ်လို့တော့အနေနဲ့ယုံကြည်တယ်ဒါပေမဲ့ဘယ်လုပ်ငန်းပဲဖြစ်ဖြစ်ဘယ်တိုင်းဒီမှာဖြစ်ဒီအများနဲ့ challenging ဆိုတဲ့အခက်အခဲတွေကတော့ရှိတာပဲလေဒီအခက်အခဲတွေကဖြည်းဖြည်းကျော်လွှားအောင်အနေထားဖြစ်တယ်ဟိုဒီချိန်တုန်းကကျွန်တော်တို့မှာဘာမှမရှိသေးတဲ့ဒီမြန်မာထားတာပေါ့နော်မဟုတ်စုပါဆို ATM ဆိုပါလို့ဗျာ ATM ကအမေရိကမှာသုံးလာ1960လောက်သုံးတယ်အခုဆိုရင်နှစ်60ဟိုပါနှစ်50ကျော်လာပြီကျွန်တော်တို့ကတော့2017လောက်မှာသုံးရတယ်သူကွာမှုတော့ရှိတယ်ပါတိုးတော်လည်းအခုကွာမှုတော့သိမကွာတော့ဘူးပေါ့နော်ဒီဟာတွေနဲ့ပတ်သက်ပြီးတော့ဒီအာဆီယံနိုင်ငံမှာရှိတဲ့ဒီဥစ္စာပေါ့ပဏိဆိုင်ရာအချက်လက်တွေကအခုမှနိုင်ငံမှာရှိနေပြီဒီ products ပေါ့နော်ဟို card ဆိုတဲ့ Mastercard Visa Card GCB တို့နောက် Union Pay ခေါ်တဲ့ဒီ China ထုတ်တဲ့ pay တွေဒီမှာရှိနေပြီအဲ့တော့ဟိုကာလနည်းနည်းလေးမှာပေါ့အချိန်ပြောင်းလဲအချိန်ကနည်းနည်းလေးမှာဒါတွေပြုစုံလုပ်လို့ဆိုတာသိမလွယ်ဘူးတစ်ဖက်ကလည်းဗန်ဒီရဲ့ယူဆမှုလည်းပါတာပေါ့နော်တစ်ဖက်ကနိုင်ငံတော်ကပံ့ပိုးမှုလည်းပါသူတစ်ပြည့်ဘူပန်ပေါ့ဘူပန်နဲ့ပံ့ပိုးမှုလည်းအများကြီးပါပါတယ်အဲ့ဒါနဲ့လုပ်တဲ့အတွက်ကျွန်တော်တို့လုပ်နိုင်တဲ့အနေအထားရှိတာအဲ့တော့အားလုံးစုပေါင်းလုပ်လို့ရှိရင်တော့ကျွန်တော်တို့ကဒီအာဆီယံတိုင်းပြည်မှာရှိတဲ့အခု10နိုင်ငံမှာရှိတဲ့ level လောက်ကတော့ကျွန်တော်ရောက်သွားနိုင်တဲ့အနေအထားရှိပါတယ်အဲ့ဒါကြောင့်မို့နောက်နေ့ဆိုတဲ့ AC ဝင်လာပြီလေဝင်တော့ AC ဝင်လာတဲ့ခါကျတော့ဒီဟာတွေရတဲ့ဒီ text ကိုပါလို့ပါလာတဲ့အဆုံးပေါ့နော်အဲ့တော့ဒီကတော့ကျွန်တော်ဒီရဲ့ SME ကိစ္စလေးတွေပေါ့နောက်ပိုင်းနဲ့မြန်မာ SME နဲ့ပတ်သက်ပြီးတော့ဒီဖွဲ့စည်းနိုင်ငံဖွဲ့စည်းရအကူအညီပေးတာအများကြီးရှိပါတယ် SME တွေပုံပြဖို့ကိစ္စတွေအဲ့တော့နောက်နှစ်ဆိုရင်ရှိရင်တော့ SME နဲ့ပတ်သက်ပြီးတော့တော်လေးလှုပ်လာကြလိမ့်မယ်ထင်ပါတယ်ဖွဲ့စည်းတော်တော်များများလည်း SME နဲ့ပတ်သက်ပြီးတော့ဟိုငွေချေးမှုလုပ်ဖို့သူတို့စီစဉ်ထားတာရှိတယ်ဒါကြောင့်မို့ SME ကတိုင်းပြည်တစ်ခုရဲ့အခြေခံပဲလေတိုင်းပြည်ဖို့က SME ကအစဖြစ်လာတဲ့အတွက် SME ကဒါအရေးကြီးတဲ့ကဏ္ဍလေးတစ်ခုဖြစ်နေအဲ့တော့အခုလက်ရှိကတော့ကျွန်တော်စက်မလက်မှုဖွံ့ဖြိုးရေးဘဏ်ခေါ်တဲ့ကျွန်တော်အသေးစားနဲ့ကြီးစားဖွံ့ဖြိုးရေးဘဏ်ဟာသူရဲ့လုပ်နေတယ်နောက်ဆိုတော့ဘဏ်အားလုံးကနေဒီ SME နဲ့ပတ်သက်ပြီးတော့လုပ်နေကြမလို့ကတော့ယုံကြည်တယ်ဒါကြောင့်မို့2015မှာတော့ဟောပေါ့အင်းနဲ့အားနဲ့ပေါ့နော်အင်းနဲ့အားနဲ့လှုပ်လို့အောင်နေထားတော့ထင်တာပဲ